မင်္ဂလာပါရှင်ဒီနေ့မှာတော့ကျမကဘင်္ဂလားဒေ့ရှ်မှာလုံလောက်ဖို့အတွက်ဆိုလို့ရှိရင်ကိုယ့်ဘက်ကနေပြီးတော့ဘာတွေချွတ်တီတည်ဆဲထားဖို့လိုမလဲဆိုတဲ့အကြောင်းအရာလေးကိုနည်းနည်းပါးပါးပေါ့နော်ကျမလုပ်ခဲ့တော့အတွေ့အကြုံလေးနဲ့ပတ်သက်ပြီးတော့ sharing လုပ်ပြီးတော့မှာပဲဖြစ်ပါတယ်အရင်ဆုံး sharing လုပ်ဟုတ်ပါခင်ဗျာကျမရှင်းပြချင်တာလေးတစ်ခုကဒီဗီဒီယိုပေါ့နော်ဥမာဒီဗီဒီယိုဆိုပေမဲ့ကျမက audio ကိုပို့ပြီးတော့ဥစားပေးပါတယ်ရှင်ဆိုတော့ဒီဗီဒီယိုဖိုင်လေးမှာဒီ audio file လေးမှာကတခြားလုပ်တစ်ခုခုကိုလုပ်နေရင်းနဲ့ပဲဖြစ်စေဒါမှမဟုတ်ကားစီးနေရင်းနဲ့ပဲဖြစ်စေဒီ audio file လေးကိုနားထောင်လို့ရပါတယ်ဆိုတော့ပေါ့เนาะဒီမှာပြတ်ပြတ်သွားမယ့်အချက်လက်တွေကလည်းကျမပေါ့เนาะဒီဟိုငကိုတော့မပေါ့အစာအသင်တလူမျိုးစာတွေစီပြီးတော့ပြတ်ပြတ်သွားမှာမဟုတ်ဘူးအချင်းချင်းသူနဲ့ကိုနဲ့ပေါ့เนาะအကြောင်းအရာတစ်ခုခုကို sharing လုပ်နေတယ်တကယ်ချင်းတက်ရောက်နဲ့စကားပြောနေတယ်ဆိုတဲ့ပုံစံမျိုးလေးနဲ့ sharing လုပ်ပြီးသွားမှာပဲဖြစ်တာမို့လို့တချို့ဒီပေါ့เนาะစကားလုံးလေးတွေနဲ့ပတ်သက်ပြီးတော့မှအဲနည်းနည်းပေါ့နော်ဒီမှာမရင်ကျေးတဲ့ပုံစံမျိုးလေးကိုဖြစ်သွားခဲ့မယ်ဆိုလို့ရှိရင်လည်းကြိုတင်ပြီးတော့ first လုပ်ပါမယ်ပေါ့နော်ဆိုတော့ကျွန်မစာဒီနေ့မှာတော့ Bangladesh မှာအလုပ်လုပ်ဖို့အတွက်ဘာတွေကြိုတင်ပြင်ဆင်ထားရမလဲကျွန်မတို့ကကြာတော့ဘယ်ပိုင်းမျိုးကြိုတင်ပြင်ဆင်ခဲ့လဲဘယ်ပိုင်းမျိုးတော့ကြိုတင်ပြင်ဆင်ဖို့အတွက်ကိုကြံနေခဲ့လဲပေါ့နော်ဆိုတော့အဲ့ကြံနေခဲ့တဲ့ဟာနေပြီးတော့မှကျွန်မတို့ကဘလောက်ထိအခက်အခဲတွေကြုံတွေ့ခဲ့ရလဲဘလို့ challenge တွေဖြစ်ခဲ့လဲဆိုတဲ့ဟာလေးကိုပြပြပေးသွားမှာဖြစ်ပြီးဆိုတော့အရင်ဆုံးမှကျွန်မကဘင်္ဂလားဒေ့ရှ်မှာအလုံးလုံးဖြစ်ခဲ့တဲ့ဒီပုံကိုအရင်ဆုံးစပြောမှာပဲရမှာပဲပေါ့နော်ဆိုတော့ဒီဟိုဘင်္ဂလားဒေ့ရှ်မှာပထမအဦးဆုံးတော့ပေါ့နော်အလုံးလုံးဖို့အတွက်ဆိုပြီးတော့ကျွန်မကကွန်မြူနတီကမှာအလုံးလျှောက်တယ်โอเคဆိုတော့ရသွားတယ်ပဲထားလိုက်ပါတော့ပေါ့နော်ဆိုတော့ရသွားတယ်ဆိုတဲ့အခါဒီကုမ္ပဏီကပြောမယ်ဆိုလို့ရှိရင်ကိုကငွေတွေရမှအတွေ့အကြုံရှိပြီးသားကုမ္ပဏီမဟုတ်ဘူးကိုတက်ငတ်ကြတော့လဲကုမ္ပဏီကအစ်စ်အာပြီးတော့သူတို့ရဲ့ဒီကုမ္ပဏီမှာလက်ရှိ brand နေတဲ့ brand ကလည်းကိုအတွက်အစ်စ်တစ်ခါမှကိုမကင်ဘူးတဲ့ brand ဖြစ်တယ်ဥပမာယူရော့ brand တော့အတူတူပဲသို့တော့ဒီ brand ကိုကျွန်မတစ်ခါမှမကင်ဘူးပေါ့နော်ဆိုတော့ကျွန်မတို့ကဒီနေရာမှာ landing လောက်ကလာကနှစ်ခုဖြစ်တယ်ပေါ့နော်ပထမတစ်ခုကကြတော့ဒီ company ရဲ့ procedure တွေ standard တွေနဲ့ပတ်သက်ပြီးတော့ကျွန်မ learning လုပ်ပါတယ်နောက်တစ်ခုကကြတော့ဒီ brand နဲ့ပတ်သက်ပြီးတော့ဒီ brand ရဲ့ standard ကဘယ်လိုမျိုးလဲပေါ့နော်ဒီ brand ကဘာကိုဦးစားပေးရလဲဒီ company ကရောဘာကိုဦးစားပေးရလဲ quality လား quantity လားအဲ့လိုမဟုတ်ဘူးဆိုလို့ရှိရင် buyer side ကိုဦးစားပေးရလား production side ကိုဦးစားပေးရလားဒီ company ဒီ brand ရဲ့ advantages နဲ့ disadvantages ကဘာတွေလဲ college တွေကဘယ်လိုရှိလဲကိုနဲ့တကယ်လက်တွဲပြီးတော့အလုပ်လုပ်သွားရမယ့်ဒီပေါ့နော်ဟို Bangladesh ဘက်ကလူတွေကတော့ဘယ်လိုမျိုးဒီ culture လေးတွေရှိလဲပေါ့ဟာလေးတွေပို့ကျွန်မဘက်ကအကျူတီတင်ဆင်ရတယ်ပေါ့နော်သူတို့ကိုနားလည်အောင်လို့ပေါ့ okay ကျွန်မဒီရန်ကုန်ရုံးမှာ2လ3လလောက်ပေါ့နော်လုတ်ပြီးသွားတဲ့အခါမှာကျတော့ဒီ Bangladesh ဘက်ကိုသွားဖို့အတွက်ကိုတင်ဆင်ရတယ်ဟုတ်ပြီ Bangladesh ကိုရောက်ပြီပေါ့နော်ထားပါတော့ဆိုတော့ဒီ Bangladesh ကိုမသွားခင်မှာဟာကျွန်မဘက်ကကိုယ့်အတွက်ပေါ့နော်ဒီ personal အတွက်ကိုကျွန်မကြိုတင်ပြင်ဆင်မှုတော်တော်လေးအားနည်းခဲ့တယ်လို့ပြောရမှာပေါ့နော်အမှန်တိုင်းပြောလို့ရှိရင်လည်းအဲ့ဒီနေရာမှာကျွန်မက work ပေါ့နော်ဒီလုပ်ငန်းပိုင်းနဲ့ပတ်သက်ပြီးတော့ကိုကျွန်မပို့ပြီးတော့ဦးစားပေးတယ်60ရာခိုင်နှုန်းလောက်ကလုပ်ငန်းပိုင်းနဲ့ပတ်သက်ပြီးတော့ငါကပို့ချလို့ရှိရင်ဘယ်ပုံစံမျိုးလုပ်မလဲဘယ်လိုလုပ်မလဲပေါ့နော်ဥမာငါရုံကဆိုလို့ရှိရင်ဘယ်ပိုင်းတွေကို push တွေအရန်လုပ်တက်လဲအဲဒီဘက်ပေါ့နော်ဘင်္ဂလားဒေ့ရှ်ကိုဘယ်လဲရောက်သွားလို့ရှိရင်ငါကဘယ်ပိုင်းတွေမှာဦးစားပေးပြီးတော့လုပ်ရမလဲဆိုတဲ့ဟာတွေကိုကျွန်မဟိုကိုယ့်ရဲ့ခေါင်းထဲမှာတွေကိုပေါ့နော်အတွေ့အများကြီးစာစီထားတယ်စာစီစာကုံးကြီးရေးထားတဲ့ပုံစံမျိုးနဲ့ကျမအများကြီးပေါ့နော်ကိုတွေးထားတယ်ပေါ့ပြောမယ်ဆိုလို့ရှိရင် expectation ကြီးအများကြီးထည့်ထားတဲ့ပုံစံမျိုးတွေကျမအများကြီးတွေးထားတယ်ပေါ့နော်ဆိုတော့ဒါကတော့လုပ်ငန်းနဲ့ပတ်သက်တဲ့အပိုင်းဒီဘက်က personal နဲ့ပတ်သက်တဲ့အပိုင်းအကြတော့ကျမပြင်ဆင်မှုတော်တော်လေးအားနည်းခဲ့ပါတယ်ပြောမယ်ဆိုလို့ရှိရင် personal နဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်ဖို့အတွက်ကိုလည်းတွေးဖို့အတွက်ပေါ့ကအတွေးမှားတာပေါ့တော့ကျမကဒီရှက်တယ်ပေါ့အာကိုကိုကိုဘာလို့ကိုတွေးရမှာလဲငါဒီနိုင်ငံကိုသွားတာအလုံးလုံးကိုသွားတာအလုံးလုံးကိုပဲငါစဉ်းစားရမယ်ဆိုပြီးတော့အတွေးမှားခဲ့တယ်ပေါ့နော်ဆိုတော့ကျမက personal နဲ့ပတ်သက်ပြီးတော့ကျမပြင်ဆင်သွားတာနှစ်ခုပဲရှိတယ်ကျမအများနဲ့တုံးနေကြဒီတောက်နေကြအစည်းတွေပေါ့ပြင်ဆင်သွားတယ်ဘယ်နှလားလောက်နေရမလဲဥမာကိုတောက်တဲ့အစည်းတွေပေါ့နော်ဟိုဘယ်နှမျိုးလောက်ကိုကိုကပို့ပြီးတော့ဟိုဝယ်သွားရမလဲဆိုတဲ့အပိုင်းကိုပြင်ဆင်သွားတယ်နောက်တစ်ခုကကျတော့ကျမအစားတောက်ကြိုက်တဲ့သူဖြစ်တဲ့ခါကျတော့ကိုစားချင်တဲ့အစားတောက်တွေကိုပို့ပြီးတော့ဥစားပြီးတော့ထည့်သွားတယ်ပေါ့နော်ဒါပေမဲ့တကယ်ဘင်္ဂလားဒေ့ရှ်ဘက်က
ရောက်ပြီဆိုတဲ့အခါကျတော့ကျမစီမှာအဲ့ခုနကတည်းကပြင်ဆင်သွားတယ်ဆေးရတော့ထားလိုက်ပါတော့ဆေးရတော့ဒါကျမအများနဲ့သုံးနေချာဆိုတဲ့ဟာတွေဆိုတော့ဒီပေါ့နော်ဆေးပုံမှာတော့တိတ်ပြီးတော့ပြဿနာရှိခဲ့ဘူးအစားအသောက်ကတကယ်တမ်းလဲချန်နေကြတော့လုပ်ငန်းခွင်ထဲမှာအရန်ပေါ့နော်ဟိုပရက်ရှာများလာတယ် stress အရန်များလာတဲ့အခါမှာအစားအသောက်ကိုလုံးဝကိုစိတ်ဝင်စားနိုင်ဖို့အချိန်မရှိခဲ့ဘူးပေါ့နော်ကျမကဘယ်ထိတောင်မှလည်းဖြစ်လဲဆိုလို့ရှိရင်တခါတလေဆိုလို့ရှိရင်တရက်လုံးမှာတစ်နက်ပဲစားဖြစ်တာမျိုးတွေရှိလာတယ် breakfast မစားဖြစ်တော့ဘူး dinner မစားဖြစ်တော့ဘူး lunch တစ်ခုတည်းကိုပဲပေါင်းပြီးတော့အဆင်ပြေတယ်လို့စားလိုက်တယ်ဒီဟို lunch ကိုစားတဲ့အခါမှာဆိုလို့ရှိရင်လည်းကြုံရင်ကြုံလို့ပဲဒီဆန်ပြုတ်နဲ့ကြက်ဥနဲ့ရောပြုတ်လိုက်တာမျိုးတွေခေါက်ဆွဲပြုတ်ဒီပြုတ်လိုက်တာမျိုးတွေပေါ့နော်တခါတလေကိုအဆင်ပြေနေတယ်ဆိုရင်တော့လေကျမဟင်းနဲ့ဒီသမင်းနဲ့သေချာလေးလေးပေါ့เนาะချက်စားဖြစ်တယ်ဆိုရယ်ပုံစံမျိုးလေးရှိခဲ့တယ်ဆိုတော့ပြောချင်တာကဒီနေရာမှာအစားအသောက်ကကိုယ်တကယ် stress ဖြစ်လာတယ်တကယ် pressure ဖြစ်လာတယ်ဆိုတဲ့အခါမှာလည်းခုနကတော့ယူခဲ့တယ်ဆိုရယ်အစားအသောက်တွေပေါ့ကျမမစဲစားနိုင်တော့ဘူးလို့ဆိုပြီးတော့ပြောချင်တာပေါ့เนาะဆိုတော့ကျမကဒီ personal နဲ့ပတ်သက်ပြီးတော့ပြင်ဆင်သွားတဲ့အပိုင်းကတော့နှစ်ခုပဲရှိတယ်အစားအသောက်နဲ့ပတ်သက်တဲ့ဟာရယ်ဈေးဝနဲ့ပတ်သက်တဲ့ဟာရယ် okay ဘယ်ပိုင်းတွေကကျမတို့အခက်အခဲအရန်ဖြစ်စေခဲ့လဲဆိုတော့ဒီလုပ်ငန်းခွင်ထဲကနေပြီးတော့ရလာတဲ့ stress ကတော့ရှိမယ် pressure ကတော့ရှိမယ်ဒါကတော့ဘယ်နေရာမှာမဆိုးဘူးရှင်ရမှာပဲပေါ့เนาะဒါပေမဲ့ဒါကိုပြန်ပြီးတော့ release လုပ်ဖို့အတွက်ကိုကျွန်မလုံးဝမစဉ်းစားသွားဘူးပေါ့ဥမာရန်ကုန်လိုမျိုးဆိုလို့ရှင်တော့မထင်ထားရဘူးပေါ့เนาะလို့ပြောရမလဲအာမနေ့ကတော့ငါပဲဖြစ်စီဒီနေ့ပဲဖြစ်စီပေါ့เนาะကျွန်မရုံးမှာအဆူခံရတယ်ဆိုရင် okay ညနေကျလို့ရှင်ဟို GTV သွားလိုက်မယ်ဓမ္မမုတ် shopping ထွက်လိုက်မယ်မလာရှန်ကိုသွားစားလိုက်တယ်ကျိုးသွားစားလိုက်မယ်ဆိုတဲ့အကြောင်းအရာတစ်ခုခုနဲ့ကျမပြန်ပြီးတော့ release ကိုပြန်လုပ်လို့ရတယ်ပြီးတော့ဟိုနောက်တစ်ချက်ကကျတော့ကိုယ့်ရဲ့ဒီ college တွေเนี่ยပေါ့เนาะအချင်းချင်းပေါ့ဟဲ့ဟိုကဟိုလိုဖြစ်တာဒီကဒီလိုဖြစ်တာဆိုပြီးတော့ပြန်ပြီးတော့ sharing လုပ်လို့ရတယ်ပေါ့เนาะဆိုတော့ဒီနေရာမှာပဲမထင်ထားတဲ့အရာလေးတွေကကိုယ့်ရဲ့ stress တွေကိုပြေသွားစေတယ်ပေါ့เนาะဒါပေမဲ့တကယ် Bangladesh ကိုရောက်သွားတဲ့အခါမှာကျတော့ကိုယ်တရားဖဲဖြစ်တယ်ပြီးတော့ပေါ့เนาะဒီဘာသာစကားအစားပေါ့ကိုပြောရတဲ့ဥစ္စာတွေကမတူတော့ဘူးဆိုတော့ခုနကတော့ငါကိုတကယ်စဉ်းစားထားတဲ့အချက်လက်တွေမဟုတ်တော့ဘဲနဲ့အလုပ်ကနေပြီးတော့ pressure တွေကလည်းအရင်ညလာတယ်ဒီရန်ကုန်ရုံးကလည်းတစ်ချိန်လုံးကျမကို push လုပ်နေတယ်ညတာတွေမပြီးသေးဘူးလားဟိုဟာတွေကြံသေးတယ်တော့ဒီဥစားကြီးမလုပ်ကသေးဘူးနင်ပါလို့ဓာတ်တွေမှားရလဲဆိုတာတစ်ချိန်လုံးကျမက push လုပ်နေတယ်ဒီဘက်က Bangladesh မှာအလုပ်လုပ်ရတဲ့ခါကျတော့လေ working culture ကမတူဘူးမတူတဲ့ခါကျတော့ကျမအဲ့ပုံမှာအများကြီးပေါ့နော် concentration လုပ်ကြတယ်ဆိုတော့တစ်ဖက်က concentration လုပ်လို့ရှိရင်ကျမဘက်ကတစ်ဖက်မှာ concentration လျော့သွားတယ်ဆိုတော့ဒီအပေါ်မှာလည်းဒီ time management ကိုကျမမကျွမ်းကျင်သေးဘူးလို့ပြောရမှာပဲပေါ့เนาะဆိုတော့ time management ကလည်းမရသေးဘူးပြီးတော့လုပ်ငန်းခွင်တွေကလည်း stress တွေကလည်းအများကြီးရလာပြီအဲ့ချိန်မှာကိုကအပြင်ထွက်ပြီးတော့ခုနလို shopping ထွက်လိုက်နေလို့အစားအသောက်တစ်ခုခုသွားစားလိုက်တော့မယ်လို့ဆိုတဲ့ဟာကကျွန်မရောက်နေတဲ့နိုင်ငံကပြောမယ်ဆိုစင်ကာပူမဟုတ်ဘူးကိုရီးယားမဟုတ်ဘူးဆိုတော့အပြင်တစ်ခါထွက်ဖို့အရေးကိုကျွန်မတော်တော်စဉ်းစားရတယ်ပေါ့เนาะဒီနိုင်ငံနဲ့ပတ်သက်ပြီးတော့လည်းတချို့အရာတွေလည်းဒီပေါ့ကိုကိုကိုပေါ့เนาะကိုတွေးထားတဲ့အကြောင်းအရာဆိုလို့ရှိရင်အရန်ချင်းဟိုစာမိတ်ကလေးတယောက်အတွက်ကိုအပြင်ထွက်ဖို့အတွက်အရန်ချင်း safe ဖြစ်တယ်ဆိုပြီးတော့ကျမမခံစားရဘူးပေါ့နော်အဲ့ခါကျတော့အပြင်မထွက်ဖြစ်ဘူးအပြင်မထွက်ဖြစ်တဲ့ခါကျတော့ကိုယ့်ရဲ့အခင်းထဲမှာပဲနေနဲ့ဒီကြံလာတဲ့ခါကျတော့လူကဘယ်လိုဖြစ်လဲဆိုတော့အလုပ်ထဲက stress တွေလည်းအရန်များလာတယ်ဒီ stress ကိုလည်းပြန်မှဖြေလို့ကလည်းမရဘူးဟိုမှာပြေသွားတယ်ဆိုတာလည်းရှိမနေတဲ့ခါကြတော့ပေါ့เนาะကိုကတဖြည်းဖြည်းနဲ့အရင်အထီးချန်ဆန်းလာတယ်ပြီးတော့ကိုကိုကိုလည်းဘယ်လိုမျိုးအနားယူရမလဲဆိုတာမသိဘူးဥမာအကယ်၍ပေါ့เนาะပိတ်ရဆိုရင်တော့ကျမကအနားယူရင်ဘယ်လိုယူလဲအိတ်လိုက်တယ်ဒါပေမဲ့အမှန်တိုင်းပြောလို့ရှင့်အိတ်တယ်လို့ဒါပြောလိုက်တာကိုရဲ့စိတ်ထဲမှာကိုရဲ့ခေါင်းထဲမှာအိမ်မက်ထဲမှာကဟာဒါတွေကမပြီးသေးဘူးဟာဒါတွေကကျန်နေတယ်ဟာဒီဥစ္စာတွေကတော့မှားနေတယ်အဲ့ဒါတွေကဘယ်လိုလုပ်ရမလဲမသိဘူး export rate တွေကနောက်ကျနေတယ် import ကသွင်းတော့ပဲ sample ကခုတည်းမချုပ်ကသေးဘူး sample ကချုပ်ပြီးပြီဒါပေမဲ့မှားနေတယ် customer ဆီကိုပို့လို့မရသေးဘူးဆိုတဲ့အချက်လက်တွေပဲကျမကောင်းထဲမှာရှိတယ်ကိုကိုကိုပေါ်တော့ဒီဟာရင်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး release လုပ်ရမလဲဆိုတာဘလို့မှတွေးမထားဘူးပေါ့ဆိုတော့ဒီအချက်တွေကကျမတို့အရင် pressure ဖြစ်ခဲ့တယ်အရင်ကိုပဲပေါ့နော် challenge ဖြစ်ခဲ့တယ်ပြီးတော့ဒီနောက်တစ်ချက်ကကျတော့ working culture မတူတာပေါ့နော်ဘလို့မတူတာမျိုးလဲဆိုတဲ့ခါကျတော့ဥမာဒီရန်ကုန်ကစက်ရုံနေဆိုလို့ရှိရင်တို့မှာ session by session လူကြီးတွေရှိမယ် supervisor တွေ in charge တွေရှိမယ်အကယ်၍ညာပြဿနာတစ်ခုခုဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီလူတွေကပဲဦးစီးပြီးတော့တို့ရတို့ဖြေရှင်းသွားတယ်တောင်းတောင်းရှင်းလို့မရတဲ့ခက်ခဲတဲ့ case တော့ကျွန်တော်တို့စီကိုရောက်လာတယ်သို့တော့ဒီဘက်ဟိုပေါ့နော်ဘင်္ဂလားဒေ့ရှ်ရုံးကိုရောက်သွားတဲ့ခါကျတော့ကျွန်တော်မထင်ထားတဲ့ဒီ case တွေအများကြီးဖြစ်လာတယ်မထင်ထားတဲ့ case တွေဖြစ်တဲ့အထဲမှာမကိုကပဲဦးစီးဦးဆောင်ပြီးတော့ဖြေရှင်းပေးရတယ်လို့ဖြစ်တယ်။ဒါတွေကလည်းကျွန်တော်ဂျူတင်ပြင်ဆင်မသွားဘူး။ဂျူတင်ပြင်ဆင်မသွားတဲ့အခါကျတော့ time management ကောင်းမလုပ်နိုင်ဘူး။ time
time management ကကောင်းကောင်းမလုပ်နိုင်တဲ့ခါကျတော့ကိုယ့်စီမှာလုံးဝမဲ့ဒီ workload တွေကတဖြည်းဖြည်းနဲ့ pending ဖြစ်လာတယ်အလုပ်တွေကပြီးမြောက်မသွားဘူးကျန်ခဲ့တယ်ဆိုတဲ့ခါကျတော့အဲ့ပုံမှာကျွန်မက pressure တွေအများကြီးဖြစ်လာတယ်ပေါ့နော်ဆိုတော့ဒါကိုလည်းကျွန်မကောင်းကောင်းချီးခံတယ်မလုပ်နိုင်ဘူးအဲ့တော့ပထမတစ်လလောက်ကတော့ပြောမယ်ဆိုလူကိုလူလှိမ့်အောင်ခံရတာပဲပေါ့နော်ဒီလုပ်ငန်းကရတဲ့ pressure တွေရောဒီတယောက်တည်းပေါ့နော်အထူးချက်ဆန်နေဆိုတဲ့ဒီ personal တွေကpersonal ကနေပြီးတော့ရတဲ့ pressure တွေရောကကျမကိုတော်တော်လေးခက်ခဲဖြစ်စေခဲ့တယ်။ဒါပေမဲ့တလလောက်အဆင်ပြေသွားပြီးတဲ့အခါမှာကျမအချို့အပိုင်းလေးတွေကို time management နည်းနည်းလေးလုပ်လို့ရပြီ။ပြီးသွားလို့ရှင်ပေါ့နော်ဒီကျန်တဲ့အပိုင်းနဲ့ဒီလုပ်ငန်းနဲ့ပတ်သက်တယ်ဆိုလို့ရှင်လည်းတချို့အပိုင်းတွေဆိုသူတို့ training ပေးတာမျိုးတွေ orientation ပေးတာမျိုးတွေဒီတိုင်းတေချာရှင်းပြတဲ့ဟာမျိုးတွေဘသူ့ကိုတော့ဥမာယုံကြည်လို့ရတယ်ဘသူ့ကိုတော့ယုံကြည်လို့မရဘူးဘသူနဲ့ပတ်သက်ပြီးတော့စကားပြောမယ်ဆိုရင်တော့ဘသူ့ကိုပါ evidence အဖြစ်နဲ့ခေါ်ထားရမယ်အဟိုဒါမှမဟုတ်လို့ရှင်ပေါ့နော်ဒီ written record အဖြစ်နဲ့တခုခုပေါ်ယူထားရမယ်ဆိုတဲ့အချက်လက်တွေကိုကျွန်မပို့ပြီးတော့နားလည်လာတယ်ဆိုတော့အဲ့အနားလေးမှာပဲကျွန်မဟိုဒါမှပေါ့နော်တလားလောက်ပြီးသွားတဲ့ခါမှာကျတော့လူကတော်တော်လေး stable ဖြစ်သွားတယ်ဒီ stable ဖြစ်သွားပြီးတဲ့ခါမှာခုနကတော့ဒီဘက်က personal ဘက်ကိုကျွန်မနည်းနည်းလေးပြန်လှည့်နိုင်နေပေါ့နော်ခုနလိုမျိုး stress ဖြစ်လာတယ်ဆိုလို့ရှိရင်ကျွန်မကိုစားချင်တဲ့ဟာလေးတွေကိုဈေးသွားတဲ့နေထဲမှာကြိုတင်ပြီးတော့ဝယ်ထားပြီးတော့ဥမာကျွန်မဆိုလို့ရှိရင်ထားပါတော့အဆက်ကြိုက်တယ်ဒီပေါ့နော်ဟိုမြန်မာလူမျိုးဖြစ်တဲ့ခါကျတော့အချိန်ငယ်ဆက်တွေကျွန်မကြိုက်တယ်ဆိုလို့ရှိရင်ဒီ Sunday လို့ sorry ဟိုမှာကျတော့ तू ကပိတ်ရက်က Sunday မဟုတ်ဘူး तू က Friday ပေါ့နော်အဲ့ဆိုဒီ Friday လိုမျိုးပိတ်ရက်မျိုးမှာလုံးဝ email မကြည့်ဘူးလုံးဝ WeChat မကြည့်ဘူးကိုယ့်အကူဟင်းချက်စားတယ်အဲကိုယ့်အကူပေါ့နော်ဒီလေ့ကျင့်ခန်းလုပ်ချင်ရင်လည်းလုပ်မယ်အဲဒါမှမဟုတ်ကိုယ့်အကူဒီပုံလေးဆွဲချင်ရင်လည်းဆွဲမယ်ပေါ့နော်ဒီလိုမျိုးလေးတွေနဲ့ကျွန်မဖြည့်ရှင်းတယ်ပေါ့ဆိုတော့ကျွန်တော်တို့ကတစ်ခါလေကြားလို့ရှိရင်လုပ်ငန်းနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်မှုတွေအများကြီးရှိတယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဦးစားပေးတာတွေအများကြီးရှိတယ်ကိုယ့်ရဲ့ဒီ personal address ကိုပေါ့နော်ဦးစားပေးဖို့အတွက်ကိုမေ့နေတာမျိုးတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့ခါကျရင်တော့ကျွန်မပြောချင်တာကတော့ဒီကိုယ့်ရဲ့ဒီ personal address ကိုလည်းစဉ်းစားပါတွေးပါဒီနေရာမှာငါကဘယ်လိုမျိုးနေမယ်ဆိုလို့ရှိရင်ကိုယ့်အတွက်ပို့ပြီးတော့ခံနိုင်ရည်ရှိနိုင်ပါလေဒီနေရာမှာဘယ်ပုံစံနဲ့ပေါ့နော်ကျမတို့ကလှုပ်ဆောင်မယ်ဆိုရင်ကျမတို့ဒီရေရှည်သွားနိုင်ပါလေဆိုတဲ့ဟာပေါ့ကျမတို့ကကြတော့အခက်အခဲဖြစ်ခဲ့တဲ့ဥစ္စာကပထမတစ်လလောက်မှာကျမဒီရှိသမျှဒီဘယ်လိုပြောရမလဲ physically ရော mentally ရောအားအကုန်သုံးခဲ့တယ်အကုန်သုံးပြီးတလားနှစ်လလောက်နေတဲ့ခါကျတော့ကျွန်မစီရှိသမျှအားအကုန်လုံးကုန်သွားတယ်လို့ခံစားလိုက်ရတယ်ပေါ့နော်ဆိုတော့အဲ့ချိန်မှာမထင်ထားဘဲနဲ့ကျွန်မလည်းယောဂတစ်ခုဖြစ်တယ်ဆိုတော့ဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအခြေအနေမကောင်းတဲ့ခါကျတော့ဒီကဘင်္ဂလားဒေ့ရှ်ကနေပြီးတော့ကျမပြန်ခဲ့ရပေါ့နော်ဆိုတော့အခုချိန်မှာကျမကနည်းနည်းလေးအားတဲ့ခါကျတော့အဲ့ဒီဥစ္စာမှာဘင်္ဂလားဒေ့ရှ်ကိုတွားခေတုန်းကငါဘယ်ပိုင်းတွေကိုကြိုတင်ပြင်ဆင်မသွားဘူးလေဆိုတော့ဘယ်အပိုင်းတွေကငါ့အတွက်ကို challenges တွေဖြစ်ခဲ့လဲဆိုတဲ့ဟာမျိုးအများကြီးတွေ့ခဲ့ရပေါ့နော်ဆိုတော့ခုနကတော့ပြောပြသွားတဲ့အချက်တွေဆိုရင်ကျမတေချာပေါ့ဒီတွေ့ခဲ့တာကလုပ်ငန်းနဲ့ပတ်သက်ပြီးတော့ပဲဦးစားပေးကျမလုပ်ဖြစ်တယ်ဒီဘက်ကဟိုပေါ့နော် personal နဲ့ပတ်သက်ပြီးတော့ကဘာမှကြိုတင်ပြင်ဆင်သွားတာမရှိတဲ့အခါကျတော့တကယ်အခက်အခဲနဲ့တွေ့ရတော့ကျမစီမှာဖြည့်ရှင်းရမယ့်နည်းလမ်းမရှိဘူး time management ကလည်းမနိုင်တဲ့အခါကျတော့အဲ့ဒီနေရာမှာအခက်အခဲတွေအများကြီးဖြစ်ခဲ့တယ်ဆိုတဲ့ဟာမျိုးပေါ့နော်အကယ်၍သာကျမကဒီ Bangladesh ကိုမသွားခင်မှာ3-4လစာလောက်ပေါ့เนาะကိုကိုကိုပေါ့ကြိုတင်တင်ဆက်သွားမယ်ဥမာဖမ်းမလာမှာဆိုလို့ရှိရင်ငါဘာတွေဖြစ်နိုင်လဲငါအတွက်ကိုပေါ့ဟိုပေါ့เนาะဘယ်လိုမျိုးလေးတွေတော့ပြန်ဖြေရမယ်ဘယ်လိုမျိုးလေးတွေတော့ငါအနားယူမှာရမယ်ဘယ်ပုံစံနေမှာတော့ငါက working time နဲ့မှာတကယ်ကို efficiency ဖြစ်အောင်ငါလုပ်မယ်ဆိုတဲ့ဟာမျိုးလေးတွေဒါကျမစီမှာ schedule လေးရှိခဲ့မယ်ဒီချာပေါ့เนาะ strategy plan လေးရှိခဲ့မယ်ဆိုလို့ရှိရင်ဒီထပ်ပို့ပြီးတော့လဲကျမအားဆိုင်နိုင်မယ်အခုထပ်ပို့ပြီးတော့လည်းရေရှည်လုပ်နိုင်မယ်လို့ထင်တယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်မအဲ့မှာတွေ့ကြုံခဲ့ရတဲ့အကြောင်းအရာလေးတွေကိုပြန်ပြီးတော့ sharing လုပ်ပေးတာပါအကယ်၍များဒီမှာနားထောင်နေညီမတွေအမတွေရှိမယ်ဆိုလို့ရှိရင်လည်းမတူညီတဲ့အတွေ့အကြုံမတူညီတဲ့အချက်လက်တွေ comment တွေရှိခဲ့မယ်ဆိုလို့ရှိရင်လည်းပြောပြပြီးလို့ရပါတယ်ရှင် okay အဆောဆုံးတဲ့အထိနားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်ရှင်